ပင်္ဂလာပါရှင်အခုဘက်မှာနိုင်ကြနေစေတောင်သူတွေရဲ့ဘဝမြင့်တက်ဖို့အတွက်လေယာကနာဖွံ့ဖြိုးတိုးတက်ဖို့လိုအပ်တဲ့အကြောင်းဆွေးနွေးသွားပါမယ်လေယာဆိုင်ပြိုးရေးကနာဖွံ့ဖြိုးတိုးတက်ပါမှာတိုင်းပြည်ဖွံ့ဖြိုးတိုးတက်လာနိုင်မှာဖြစ်ပါတယ်အစိုးရအဆက်ဆက်တက်လာခဲ့ပေမယ့်လေယာကနာဖွံ့ဖြိုးတိုးတက်အောင် အားဆိုင်ဆောင်ရွက်မှုနည်းကြတာကြောင့်အခုအချိန်ထိလဲတောင်သူတွေရဲ့ဘဝတွေဟာနှိမ့်ကျနေတဲ့အခြေအနေမှာရှိနေပါတယ်။လေယာကနကိုခြုံငုံသုံးသက်ပြရင်စိုက်ပျိုးထုတ်လုပ်မှုဟာခင့်မီသိပ္ပံနည်းကြစိုက်ပျိုးရေးကိုမတွားနိုင်သေးပါဘူး။အရေးအသွေးကောင်းမွန်တဲ့သီးနှံတွေထုတ်လုပ်နိုင်တဲ့မြေယာတွေဖြစ်အောင်လဲမပြုတ်ပြင်နိုင်သေးပါဘူး။ပျက်စီးနေတဲ့မြေအရေးအသွေးကြောင့်သီးနှံထွက်နှုံးကြပြ
ကျပစေကွက်ကိုအခိုင်အမာရထားဖို့လိုအပ်ပါမယ်ဈေးကွက်ရှင်းနိုင်ဖို့တင်းနှံအရေးသွေးကောင်းအောင်ထုတ်လုပ်နိုင်ဖို့ကလည်းအရေးသွေးမီဓာတ်မြေဩဇာတွေလိုအပ်ပါတယ်အရေးသွေးမမီဓာတ်မြေဩဇာတွေကြောင့်တင်းနှံဒီမှာဓာတ်ရုဓာတ်ကျွင်းအကြံများပြီးတင်းနှံဈေးကွက်ထိခိုက်နေနာမှုရှိနေပါတယ်တောင်သူတွေအနေနဲ့ဈေးကွက်အာမခံချက်ရှိမှစိုက်ပျိုးရေးထုတ်ကုန်တွေကို အားစိုက်ထုတ်လုပ်လာနိုင်မှာဖြစ်ပါတယ်။တောင်သူတွေရဲ့ထုတ်ကုန်တွေဈေးကွက်အရရှိဖို့နဲ့ဈေးကောင်းရရှိဖို့ကအစိုးရအနေနဲ့အစိုးရအစိုးရချင်းရောင်းချနိုင်ဖို့ဈေးကွက်သစ်တွေရှာဖွေနိုင်ဖို့ကသက်ဆိုင်ရာဝန်ကြီးဌာနကဆောင်ရွက်ပေးရမှာဖြစ်ပါတယ်။ပြည်ပနိုင်ငံတွေမှာတောင်သူတွေစိုက်ပျိုးထုတ်လုပ်တဲ့သီးနှံဟာတစ်ဖက်မှာဈေးကွက်ပြတ်သွားရင်အစိုးရရဲ့အစီအစဉ်နဲ့တောင်သူတွေမ
ဥပဒေ မရှိ သေး သလို အရှုံး အလုံးက တောင်သူ အပေါ် ပုံကျ နေတာ မျိုး ဖြစ် နေပါတယ် တောင်သူ တွေ ရဲ့ ဝင်ငွေ ပြဿနာ ကြောင့် ပညာ ကို ဆုံးခန်း တိုင် အောင် သင် နိုင် သူ တွေ နည်း လာတာ ဟာ လည်း လူမှု ဘဝ တစ်ခု လုံး ကို ရိုက်ခတ် မှု ရှိလာ နိုင် ပါတယ် ပုံမှန် ဝင်ငွေ ရ နိုင် တဲ့ နွား မွေး မြူ ရေး လို အမဲဆုံး စိုက် တာ မျိုး တွေ ကို တောင် သူ တွေ နား လည် လောက် ကင် လာ အောင် အစိုးရ အနေ နဲ့ စနစ် တကျ စီမံနာ မျိုး တွေ ဆောင်ရွက်သင့်ပါတယ်ပြည်ပနိုင်ငံနေမှာစိုက်ပျိုးစရိတ်ကိုလိုသလောက်ချီးလို့ရပါမယ်မြမတောင်သူတွေကိုချီးတဲ့စိုက်ပျိုးစရိတ်ဟာမလုံလောက်ကြပါဘူးအပြင်ကအတိုးနဲ့ချင်းကားပြီးစိုက်ပျိုးရတာကြောင့်လုံလောက်တဲ့အရင်းနှီးရအောင်ဘန်တိုးနဲ့နှစ်ရှည်ချင်းငွေတွေချီးပေးနိုင်ဖို့လေလိုအပ်ပါမယ်လက်ရှိအသေးစားချင်းငွေတွေဟာတောင်သူတွေရဲ့ဘဝဖွံ့ဖြိုးမှုအတွက်အထောက်အကူဖြစ်မဖြစ်ကိုတောင်သ
ပါမျိုးတွေကိုကွန်ပျူတာဟာကျွန်တော်တို့တောင်သူတန်းတုံးလေးဆယ်ရဲ့မျက်ကွက်ကိုမကြည့်ဘဲနဲ့အခြေခံလူတန်းသားတွေတန်းလေးဆယ်လောက်ရဲ့မျက်ကွက်ကိုမကြည့်ဘဲနဲ့ဘန်ပိုင်ရှင်လင်းရောက်ခဲ့အကျိုးစီးပွားကိုတော့ကြည့်နေတယ်ဒီဘဟုကလို့တွေကိုအများဆုံးမပြင်သွေးကာလပတ်လို့ကျွန်တော်တို့လေယာကဏ္ဍရသပါဘဝတိုင်းပြည်ရဲ့ကုန်စုတ်စွာဘလို့နည်းနဲ့မှာပွင့်ပြလာမှာမဟုတ်ပါဘူးဗျာဒ
on ye miyalo, psychin if ye tire, down the day, did that nama, she lani vade. Jayadang which ye day, told those ye gam yani raja, down the reha, say view ye long ago, say when zamu, your ne lada, do ya vade. Teaching in a bada be, Maguidang down the leather mata magama, a jambi bogo, uang jojoga, Yamalea, say view ye ganaha, Manigani sent ne a dream, Pumu to the labo, song ye yamari a dwe. အခုလိုပြောပါတယ်။ဟိုနံပါတ်1အနေနဲ့သတိရတရားဒီဘက်ကနာကိုအောင်မြင်အောင်ဖြည့်ရှင်းရမယ်နော်။နံပါတ်2အနေနဲ့ဆရာဆိုင်တွေးခဏဒီခွန်ရုပ်တွေဟိုပိတ်ဆို့တာစီနေတယ်။တရားမီလက်ပတ်သက်တဲ့မူဝါဒတွေ။ဥပဒေကိုပြင်ဆင်နိုင်ရမယ်။အဲ့ဒါလေကျွန်တော်တို့ဒီ energy ဒိနေတဲ့တန်းကြော်ကြော်လောက်မှာဤသူမျက်နှာမူတဲ့
ကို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 
Sayandia, Sadapin, Pubian Yame, Gisariha, Alon Yanavare, a good in Yagare, a chella de go, Persaya, Dawin Siduri, Nine, a papaga, Dota, Sangyan Naimaga, Kissa, Ninja Langere, Lea Sibui, Ganago, Pumua, Sangyan Naima, Chibaja, Nausa Dre, Nine, Down Duria Boariba, Ninda Lama, Chibaja, Timpia Layavare, Jesu de Mareshi, Jama, Kimu de Bang.